BlackPink solo Lisa ha maja thae kin ga radio season tuku ma blin ni ayan myon lin ni ye tadin tuku ko ma tin ma pat thop yoe kae mi ba de Lisa apa we BlackPink apwe thae ri ha new campus song ko pyesin ni ja bi yo to tuku ko lo bo twet pyesin ni chang aso ba radio interview ga ni de sin praitat ri ti kwin ya kae ba de Tomorrow BlackPink apwe ha campus a twet pyesin ni ja ba bi ဒါပေမဲ့ဒီကိစ္စကလှုပ်ဝက်ထားမှာမို့အသေးစိတ်ကိုတော့အခုမပြောနိုင်သေးဘူးလို့လီစာကပြောကြခဲ့ပါတယ်။ဒါအပြင်လီစာအနေနဲ့ဘလင့်တွေအနေနဲ့သူတို့ရဲ့တချင်းအစ်စ်ကိုမျှော်နေကြတာသိရှိကြောင်းနဲ့ BLACKPINK အဖွဲ့ဝင်တွေဟာတချင်းသွင်းမှုစတူဒီယိုကိုသွားနေကြပြီဖြစ်ကြောင်းလည်းပြောကြခဲ့ပါသေးတယ်။ BLACKPINK အဖွဲ့ဟာလွန်ခဲ့တဲ့နှစ်အောက်တိုဘာလကလေးက The Event အခွေထွက်ရှိပြီးတဲ့နောက်မှာအဖွဲ့လိုက်တချင်းတွေထပ်မထုတ်သေးရကြောင်းပရိသတ်တွေအနေနဲ့ BLACKPINK ကိုအဖွဲ့လိုက်မြင်တွေ့ခွင့်ရဖို့အကြာကြီးစောင့်နေကြရတာပါ။ဒီနှစ်အတွင်းမှာပရိသတ်တွေဟာ Rose နဲ့ Lisa တို့ရဲ့ Solo တချင်းတွေကိုနားထောင်ခဲ့ရပေမဲ့ BLACKPINK ရဲ့အဖွဲ့လိုက်တချင်းအစ်စ်ကိုတော့စောင့်မျှော်နေကြဆဲပါ။မကြသေးခင်က BLACKPINK member တွေဟာ America ကိုတစုတစည်းနဲ့ရောက်ရှိနေကြတာကြောင့် BLACKPINK အနေနဲ့တချင်းအစ်စ်အတွက် MV ရိုက်နေပြီဆိုတဲ့သတင်းတွေကြည်ကြဲပြန့်ပြန့်ထွက်ရှိခဲ့ပါသေးတယ်။ဒါပေမဲ့ဒီသတင်းဟာကောလာဟာလာအဖြစ်သာရှိခဲ့ပြီးတော့ agency ဘက်ကလည်းထုတ်ပြန်ခြင်းမရှိတာကြောင့်အတည်ပြုလို့မရခဲ့ပါဘူး။ဒါပေမဲ့အခု Lisa ကိုယ်တိုင် radio show မှာတချင်းအစ်စ်လုံနေကြောင်းပြောကြားခဲ့တာကြောင့်ပရိသတ်တွေအနေနဲ့ BLACKPINK ရဲ့တချင်းအစ်စ်ကိုမကြခင်နားထောင်ရတော့မယ်ဆိုတာသိကြသွားခဲ့ပါပြီ။အခုအချိန်မှာတော့ BLACKPINK အဖွဲ့ဝင်တွေဟာ American ပြည်ထောင်စုကနေတောင်ကိုရီးယားကိုပြန်ရောက်လာကြပါပြီ။ပရိသတ်တွေအနေနဲ့ရော BLACKPINK ရဲ့တချင်းအစ်စ်ကိုနားထောင်ဖို့အတွက်အသင့်ဖြစ်နေပါပြီလား။